ဘုန်းဘုန်းတို့ဒီလိုအကြံဖတ်လူသက်မှုပေါင်းများစွာနဲ့ဘုန်းတို့ကဘာမကြော်ခြင်းဘူးအခုလိုကဘာကြော်တာကိုလည်းဘုန်းဘုန်းတို့အင်မတန်မှဝမ်းနည်းတယ်ပေါ့နော်ဘာဖြစ်လို့လဲဆိုရင်လူအသက်ပေါင်းများစွာစတိခံရပြီးတော့မှကဘာကြီးကတဏှာဖို့အတွက်ဘုန်းတို့ကဘာကြော်ရတယ်ဆိုတာဘယ်ကောင်းမလဲကဘာကြော်ကြော်မယ်ဆိုလဲဘုန်းတို့တခြားနီးလန်းအနေနဲ့ကဘာကြော်လို့ရတယ်ပေါ့နော်ဒါကြောင့်မနေ့ကဖြစ်ပွားခဲ့တဲ့ပကြီးကြီးကြေးရွာရဲ့ဖြစ်ရဆိုးကြီးဟာဘုန်းတို့နောက်အနာဂတ်မှာဘယ်တော့မှမိပြောက်လို့မရတဲ့အနာဂတ်ရဲ့တမိုင်းတစ်ခုဖြစ်တော့မှာပေါ့နော်ဆိုတော့ဒီကနေ့ဧဘရ၁၂ရက်နေ့မှာဘုဘုပြောပြမိပါကလက်ရှိကမ်းဘလူပစီကြီးနောက်ဆုံးရထားတဲ့သတင်းအခြေအနေပေါ့အခုဘာတွေဆက်ဖြစ်နေလဲဆိုတာကိုဘုံပြည်သူလူထုကိုပြောပြပြီးတော့မှာဖြစ်ပါတယ်ဆိုတော့ဘုန်းတို့ပထမအဦးဆုံးအနေနဲ့အခုပစီကြီးကျေးရွာရဲ့နောက်ဆုံးသတင်းအချက်လက်ရသေးဆုံးသူပေါင်းဒါလုံးဝအတိမပြုတ်နိုင်တယ်ဦးတော့သေဆုံးသူခန့်မှန်းကြီးအနည်းဆုံး150လောက်ရှိတယ်သေဆုံးသူခန့်မှန်းကြီးအနည်းဆုံး150လောက်ရှိတယ်အဲ့ဒီ150ထဲမှာထူးကြတာက PDF တွေမဟုတ်ဘူးဘုန်းတို့ပြည်သူတွေအမျိုးသမီးတွေခက်လေးတွေအမျိုးသမီးဆိုရင်ဒါ50ကျော်ခန့်အမျိုးသမီး50ကျော်ခန့်ပါတယ်အမျိုးသမီးတွေဆိုတာဒါပြည်သူတွေပဲလीပြီးတော့ခလေးတက်ငယ်2နှစ်အရွယ်3နှစ်အရွယ်4နှစ်အရွယ်စုစုပေါင်းဘုန်းတို့30ကျော်မယ်အနည်းဆုံးဒါကြောင့်ဘုန်းတို့ပြည်သူတွေကိုမဲရောက်လိုက်စစ်တပ်ဟာရည်ရွယ်ချက်ရှိရှိနဲ့ပုံကျဲအကြံဖတ်တက်ဖြတ်ခဲ့တယ်ပေါ့နော်အခုတိုင်ရန်ရထားတဲ့သူက100နီးပါးရှိပါတယ်တိုင်ရန်ရထားတဲ့သူက100နီးပါးရှိအဲ့တော့နောက်ဆုံးရဒီသတင်းအချိန်တွေကိုဟိုတို့ခြုံငုံသုံးသပ်လိုက်လို့ရှိရင်လက်ရှိက150လောက်သေးထားတယ်တိုင်ရန်ရထားတာက80-90လောက်ရှိတယ်အဲ့ဒီဒိုင်ယာရထားတဲ့သူတွေကလည်းပဲအသက်ရှင်မှုလုံးဝမသေးကြဘူးတချို့ရှင်ကျင်လည်းရှင်မယ်တချို့မရှင်ကျင်လည်းမရှင်ဘူးတကယ်လို့အသက်ရှင်ခဲ့ရင်တော့မှလောကကြီးထဲမှာဘလို့မှရင်မဆိုင်နိုင်တော့အောင်ဘုန်းတို့ခြေပြက်လက်ပြက်ကိုယ်ငါးကြီးဆုံးရှုံးသွားကြပြီအလိုအမတန်မှပြင်းထန်တဲ့ပေါင်900ရှိတဲ့ဘုံကြီးနဲ့ရဲဆက်ဆက်အကျဲခံရတာဗျာပေါင်900ဆိုတဲ့ဘုံကသူ့ရဲ့အရှိက5ဘီလောက်ရှိတယ်လုံးဘက်ကလူတဘူစာလောက်ရှိတယ်အဲ့တော့ဘုံကြီးကနဲတဲ့ဟာကြီးမဟုတ်ဘူးအကြီးပဲအဲ့ဒီဘုံကြီးနှလုံးရဲ့ပေါက်ကွဲတဲ့အားဗျာတည်တဲ့သူတွေကလည်းတစားစီဆုတ်ပြတ်တက်သွားတာပဲဒါဟာဘသူခန္ဓာကိုယ်လဲလို့ခွဲကြလို့မရတော့အောင်အသားတွေဟာဘုန်းတို့ဈေးထဲမှာအမဲသားတွေဝတ်သားတွေကိုခုတ်ထစ်သားသလိုပဲအဲဒီလိုဆုတ်ဆုတ်ပြတ်ပြတ်ကိုဖြစ်သွားတာတစားစီကိုဖြစ်သွားတာအဲဒီလိုတစားစီဆုတ်ဆုတ်ပြတ်ပြတ်ဖြစ်သွားတဲ့အသားတွေဟာလည်းပဲလူအယောက်20ကျော်ခန့်ရှိတယ်ဘသူပါလို့အတီးပြုလို့မရတော့အဲ့တော့ဒီဘုံစားမှန်ပြီးတော့ဒဏ်ရတဲ့သူတွေကကိုယ်ငါတွေအများကြီးဆုံးရှုံးလဲရပြီဒါခံမှန်းကြီးအပြင်ဖမုန်းတို့ဆိုရင်200နီးပါးလောက်ဒါအသက်တွေဆုံးရှုံးသွားမယ်လို့ဖမုန်းတို့ထင်ပါတယ်ဒါရရတွေကလည်းပဲမနေမနှောဘူးအများကြီး
ทำยังไงในงานวิวดอเลยที่มาชมว่าจีมาจูอาจารย์พะปงเจตเพียงมุ่ยบ่เปล่าเตะส่งว่าได้ปีดูดีก็ไอ้หน้าก็ย้อนนี้ชกเสด็จย้อนชาวย้อนกันไปแล้วปีดูลงโยยีเนี่ยငြိမ်းချမ်းရေးပေါ့ဗျာပြည်သူတွေငြိမ်းချမ်းဖို့ပြည်သူတွေလုံခြုံဖို့ပြည်သူအုပ်ချုပ်ရေးတွေကပြည်သူအုပ်ချုပ်ရေးဆိုတာကအကြမ်းဖက်မဟုတ်ဘူးဗျာနိုင်ငံတကာနိုင်ငံမှာလက်နက်ကိုင်ရှိတယ်အစိုးရရှိတယ်အခုလည်းပဲအဲ့ဒီဗစီကြီးကျေးရွာရဲ့ပတ်ပတ်လည်မှာကျေးရွာပေါင်း6ရွာ9ရွာလောက်ကသူတို့ကျေးရွာတွေကိုပြည်သူတွေကိုစောင့်ရှောက်ဖို့အတွက်စုဝေးနေကြတာစည်းဝေးနေကြတာသူတို့ကျေးရွာတွေကိုဖွံ့ဖြိုးတိုးတက်ဖို့အတွက်သူတို့ကျေးရွာတွေကိုငြိမ်းချမ်းဖို့အတွက်သူတို့ကျေးရွာတွေကိုတစ်ခုခုဖြစ်လာခဲ့ရင်ကြိုတင်ပြီးတော့ကာကွယ်ပေးဖို့အတွက်သူတို့စုဝေးနေကြတာစီဝေးနေကြတာဘုံတို့ယမိယဖတွေခေါ်တာပေါ့နော်ယမိယဖတွေခေါ်တာပေါ့အဲ့ဒီယမိယဖတွေကသူတို့ကြေးရွာတွေကိုနောက်တစ်ချိန်မီးရှို့ခံရရင်လူတွေဖမ်းဆီးခံရရင်လူတွေတပ်ဖြတ်ခံရရင်ဘယ်လိုကာကွယ်မလဲငါတို့ဘာတွေလုပ်ကြမလဲဆိုတော့စုဝေးစီဝေးပွဲလုပ်နေတယ်အဲ့ဒီစုဝေးပွဲစီဝေးပွဲမှာအလှလေးလုပ်တယ်ပေါ့ဗျာထမင်းကျွေးတယ်ပေါ့လာသမျှဧည့်သည်တွေကိုဧည့်ခံကျွေးမွေးတာပေါ့ဒီဘက်မှာကကိုရရွာအတွက်ကိုရရွာကာကွယ်ရေးအတွက်ကိုရရွာအုပ်ချုပ်ရေးအတွက်ကိုရရွာလုံခြုံရေးအတွက်ကိုရရွာငြိမ်းချမ်းရေးအတွက်ဒီဘက်မှာကအမျိုးသားတွေကစကားပြောနေကြတယ်။ဟိုဘက်မှာကအဲ့ဒီလာသမျှဧည့်သည်တွေကိုဧည့်ခံနေတဲ့ထမင်းဝိုင်းနေဝိုင်းနေရှိတယ်။တဖို့တို့တိတိကျကျပြောရင်ထမင်းဝိုင်း18ဝိုင်းရှိတယ်။ဒီဘက်မှာကအမျိုးသားတွေကဒီရက်ရွာလုံးကျုံကြီးအတွက်သူတို့စကားတွေပြောနေကြတယ်။ဒီဘက်မှာကလာသမ ्या ဧည့်သည်နဲ့ကလေးတွေကထမင်းနေစားနေကြတယ်ထမင်းစားဝိုင်းစုစုပေါင်း18ဝိုင်းရှိရဲ့အဲ့ဒီဘုံကျဲခံရတဲ့အတွက်ကြောင့်ထမင်းစားနေတဲ့ထမင်းစားဝိုင်း18ဝိုင်းလုံးအကုန်သေးတာတရားမှမရှင်ထမင်းစားနေတဲ့ထမင်းဝိုင်းပေါ်အဲ့ဒီပေါင်900ရှိတဲ့ဘုံကြီးပြုတ်ကျသွားတယ်ထမင်းစားနေတဲ့နှစ်နှစ်သုံးနှစ်လေးနှစ်ခလေး30အမျိုးသမီးထမင်းစားဝိုင်း18ဝိုင်းအကုန်သေးတယ်တစ်ဖက်မှာအမျိုးသားတွေပြည်သူတွေကိုကာကွယ်ဖို့ရက်ရွာအေးချမ်းတာယာဖို့လုံခြုံဖို့အတွက်စီဝေးနေတာအဲ့ဒီအမျိုးသားတွေအကုန်သေးတယ်အဲ့ဒီအမျိုးသားတွေက60 80လောက်ရှိတယ်တခြားတစ်ဖက်မှာလည်းပဲလှုပ်ရှားသွားလာနေတဲ့လူတွေရှိတယ်။အကုန်လုံးစုစုပေါင်းရင်လူ200ခန့်လောက်ရှိတယ်။လူ200ကျော် 200 ခန့် 200 ကျော်ပေါ့အဲ့လောက်ရှိ။တန်ရကုန်တဲ့သူတွေက100နီးပါးရှိတယ်။တေကုန်တဲ့သူတွေက150လောက်ရှိတယ်။အလုံးစုစုပေါင်းဘုံတို့200ကျော်ပေါ့ထိခိုက်တန်ရရသွားတယ်။ပေးသွားတယ်ပေါ့ဘုံတို့ပြည်သူတွေကြားရင်ယုံတော်ယုံမှာမဟုတ်ဘူးဒီစစ်ခွေးတွေရဲ့ရက်ဆက်မှုယုံမှာဝကြီးอ่ะအဲ့ဒီလောက်ဘုံကျဲတာကိုတော့မကျင်တဲ့လို့ဘုံတို့ဘယ်နှကြိမ်တော့ဘုံကျဲခဲ့တယ်လဲဆိုရင်3ကြိမ်တိတိဘုံကျဲခဲ့တယ်မနက်၈နာရီကတစ်ကြိမ်၈နာရီတစ်ကြိမ်ဘုံကျဲပြီးတော့ဟာဒီကောင်တွေ
မသေးတဲ့သူတွေကမသေးသေးဘူးပြီးလွားနေကြတယ်အော်နေကြတယ်ထက်ကျဲกว่าဆိုပြီးတော့တခါရဟယင်အနေနဲ့ထက်ကျဲတယ်ပထမဘုံကျဲတာကဇက်တိုက်လီအနေနဲ့ဘုံကျဲတာဇက်တိုက်လီအနေနဲ့ဘုံကျဲပြီးတော့မသေးမရှင်နေဒိုင်ရရီဥတ္တဟိုဟိုဘက်ဒီဘက်ပြေးလွားနေတဲ့သူတွေဟာမသေးသေးဘူးဆိုပြီးတော့တခါဇက်တိုက်လီနေရတက်လာပြီးတော့တခါဇက်တိုက်လီနေတဲ့ဘုံထက်ကျဲရဟယင်နေနဲ့ဘုံထက်ကျဲတခါညနေခင်းရောက်တော့ယွမ်းနီချုပ်ဆက်ကပြည်သူတွေကအဲ့ဒီတေသွားတဲ့သူတွေကိုအသားစာတွေကောက်အလောင်းတွေကောက်ပြီးတော့ထင်းပုံပေါ်ပေါ်ပြီးမီးရှို့ပေးမလို့လုပ်နေတာအဲ့လိုမီးရှို့ပေးမလို့လုပ်နေတဲ့အချိန်မှာညနေ 3-4 နာရီလောက်တခါဇက်တိုက်လီနေထက်တက်လာပြီးတော့ထပ်ပြေးပြန်ရောအဆုစုပါဘုန်းဘုန်းတို့ဒီရွာကိုဒီလောက်အလောင်းတွေပုံအောထက်သွားတဲ့ပြည်သူတွေကိုဘလို့အညိုတကြီးနဲ့ဒီလောက်ဘုံကျဲတက်ဖြစ်ရတယ်လေဘုန်းဘုန်းတို့စဉ်းစားလို့မရအောင်၃ချိန်တိတိကိုဘုံကျဲတာ၃ချိန်တိတိအဲ့တော့ဘုန်းဘုန်းတို့မသေးပဲရှိမလားမသေးပဲရှိမလားအဲ့ဒါ၃ချိန်မြောက်အလောင်းတွေကောက်ပြီးမီးရှို့ပေးနေတဲ့အချိန်မှာဘုံထက်လာကျဲလို့အလောင်းကောက်မီးရှို့ပေးနေတဲ့သူ၃ရောက်ထက်သေးသွားတယ်ကြည့်ဘလောက်ဆိုးရွားလဲဆိုတာလေအဲလိုကြီးမားရက်ဆက်တဲ့လူသက်မှုကြီးအကြမ်းဖက်မှုကြီးကိုဘသူတွေလုံးခဲ့တာလဲဘသူတွေလုံးခဲ့တာဘဝတို့လေတက်ကဘိုးကြီးတန်းတိုးအောင်နဲ့ဘိုးကြီးဘုံသက်နိုင်သူတို့နှစ်ယောက်ကဒါပထမဦးဆုံးပေါင်900ရှိတဲ့ဘုံကြီးနှလုံးကိုသူတို့ရဲ့ဂျက်တိုက်လေးနှစ်စီးပေါ်ကပစ်ချလိုက်တာပေါင်900ရှိတဲ့ဘုံကြီးနှလုံးကိုသူတို့ရဲ့ဂျက်တိုက်လေးနှစ်စီးပေါ်ကနေပြီးတော့အဲ့ဒီထမင်းစားနေတဲ့ပြည်သူတွေပေါ်စကားပြောနေကြတဲ့ပြည်သူတွေပေါ်ပစ်ချလိုက်တာအဲ့ဒီဘုံကြီးနှလုံးပြုတ်ကျလိုက်တာနဲ့တပြိုင်တည်းပြည်သူတွေအကုန်လုံးအလောင်းတွေဆုတ်ပြတ်သက်သွားတယ်အသားတွေအသားတွေဆိုတာဈေးထဲမှာရောင်းတဲ့အမဲသားတွေဝက်သားတွေလိုတစားတွေဖြစ်သွားတယ်ခုတ်ထစ်တာတို့လိုဖြစ်သွားတယ်အဲ့ဒီလိုဖြစ်အောင်ပထမဦးဆုံးဘုံကျဲခဲ့တာကဘိုးကြီးတန်းတိုးအောင်နဲ့ဘိုးကြီးဘုံသက်နိုင်နဲ့ဘယ်လောက်ရက်ဆက်လဲဒီလူနှစ်ယောက်ဟာမြန်မာနိုင်ငံသားတွေမဟုတ်ဘူးလားပြီးတော့လူတွေမဟုတ်ကြဘူးလားဘလို့စိတ်တတ်မျိုးတွေနဲ့သူတို့ပြည်သူကိုဘာကြောင့်အဲ့လိုရရဆက်ဆက်တက်ဖြတ်တာဘိုးတို့စဉ်းစားလို့မရအောင်ဘိုးပြောနေကြစကားအတိုင်းပြောရင်ဒီ30တပုံမှာဒီအောင်နေဟာခိုင်းနှဲစရာတတ္တဝါအောင်မရှိဘူး30တပုံကအယုတ်မာဆုံးဆိုအောက်တန်းအကြဆုံးဝင်းပလူတွေခွေးအားတွေဒီကောင်းနေကဝင်းပလူတွေပဲခွေးအားတွေပဲအဲ့ဒီဝင်ပလီတွေခေးအားတွေတောင်သူတို့ရဲ့ယုံမာမှုတွေကပါရင်တာအောင်ပါလူဆိုရင်သူတို့ဒီလိုမလုပ်ဘူးလေလူလူချင်းကိုလက်နက်မဲ့ပြည်သူအပြစ်မရှိတဲ့ပြည်သူကိုဗျာတစားစီဖြစ်သွားအောင်ဆုပ်ရက်တက်ထွက်သွားအောင်ဈေးထဲမှာကြက်သားဝက်သားတွေလိုခုတ်ထစ်အသားတွေတစားစီဖြစ်သွားအောင်ပြင်းပြင်းထန်ထန်ဘုံကျဲပလိုက်တာဘသူလုံးမလဲလူသားတွေဆိုရင်ဒုတိယတစ်ကြိမ်ဘုံကျဲတာက MI 35အဲ့ဒီရဟယင်ကဒါအနောက်မြောက်ပိုင်းတိုင်းကနာမည်ဘသူဆိုတာကတော့ဒါစုံစမ်းနေတုန်းရှိသေးတယ်နာမည်အတိအကျထွက်မလာသေးဘူးပေါ့နောက်တတိယတစ်ခါအလောင်းတွေကောက်နေတဲ့ပြည်သူကိုဘုံထက်ကျဲတာကဒုရယဘူမူရဲဦးဘူကြီးဖြိုးဝေလွင်
ဒါတတိယတခါဘုံကျဲတဲ့သူအဲ့တတိယတခါဘုံကျဲတာလည်းပဲပြီးသူ3ယောက်ထပ်တည်တယ်ဒါကြောင့်အဲ့ဒီတဏှာတဲကိုပဲတရက်ထဲကိုပဲ3ခါတိတိမသိမချင်းကိုပြစ်တာပထမဇက်တိုက်လေးနှစ်စီးနဲ့ပြစ်တယ်ပြည်သူတွေအများကြီးသေသွားတယ်အဲ့ဒါကိုမကျင်နဲ့လို့ရဟရင်နဲ့ဒုတိယတစ်ကြိမ်ထပ်ပြစ်တယ်အဲ့ဒါကိုအလောင်းနေကောင်းပြီးမီးသွင်းဂျုံနဲ့ပြည်သူတွေကိုတခါမကျင်နဲ့သေးလို့ဆိုပြီးတော့ဇက်တိုက်လေးနှစ်စီးနဲ့တခါထပ်ပြစ်တယ်အဲ့ဒီမှာ3ယောက်ထပ်သေးစုစုပေါင်း3ခါတိတိတရက်သေးကိုပုံကျဲတာ3ခါတိတိပုံကျဲတာဒါကြောင့်အဲ့ဒီဘုံကျဲခဲ့တဲ့သူတွေကိုလည်းဒါဘုံလို့ဘလို့မှမေးလို့မရဘူးဘလို့မှသင်မုတ်ချလို့မရဘူးတော်လည်းစကားနဲ့ပြောမယ်ဆိုရင်ခွင့်လွတ်စရာဘုံလို့အကြောင်းမရှိတော့တာဘာဖြစ်လို့လဲဆိုတော့လက်နဲ့မရှိတဲ့ပြီးသူအပြစ်မရှိတဲ့ပြီးသူကိုဒီလောက်ရရဆက်ဆက်ပြာဘုံကျဲတက်ဖြတ်တာလူဆိုရင်ဘယ်သူလုပ်မလဲဒါကြောင့်ယံသူကယံသူပိတတယ်ယံသူကယံငါပြတ်တယ်ယံသူကယံသူပိတတယ်ယံသူကယံငါပြတ်တယ်အဲ့လိုတရထမ်းနဲ့၃ချိန်တိုင်တိုင်ဘုံကျဲဖို့အတွက်ဘသူကစေခိုင်းခဲ့တာလဲဆိုရင်လေးရင်အုပ်မှုဘိုးမှုရဲစော်နိုင်တဲ့သူကတရားဦးလေတက်ဌာနကလေအုပ်မှုပထမတစ်ကြိမ်ဘုံကျဲတဲ့ဇက်တိုက်လေးနှစ်စီးနဲ့တတိယတစ်ကြိမ်ဘုံကျဲတဲ့ဇက်တိုက်လေးနှစ်စီးအဲ့ဒီဇက်တိုက်လေးလေးစီးကအကုန်လုံးတရားဦးလေတက်ကတရားဦးလေတက်ကအဲ့ဒီလေးလေးစီးကိုအချိန်ပေါင်းများစွာဘုံကျဲခိုင်းတဲ့သူကလေအုပ်မှုဘုံမှုရဲစော်နိုင်တရာဦးလေတက်ဌာနလေအုပ်မှုဘုံမှုရဲစော်နိုင်ကအချိန်ပေါင်းများစွာပစီကြီးကြီးရွာလေးကိုပေးနေတဲ့ပြည်သူတွေကိုတော့အလောင်းထက်ကောက်ရမလားမီးသိမ့်ကြရမလားဆိုထပ်ပြီးဘုံကျဲခိုင်းတာဘလို့ရက်ဆက်လဲစဉ်းစားကြည့်အဲ့ဒီဘုံမှုရဲစော်နိုင်ဆိုတာဒီတခါတည်းပဲဒီတကြိမ်တည်းပဲသူပစီကြီးကြီးရွာကိုဘုံကျဲခဲ့တာလားဆိုတော့မဟုတ်ဘူးမဟုတ်ဘူးဘုံတို့ကချင်ပြည်နယ်မှာလူရာနဲ့ချီပြီးတည်သွားခဲ့တဲ့အနတ်ပါဘုံကျဲမှုတက်ဖြတ်ခံရမှုအကြမ်းဖက်ခံရမှုအနတ်ပါဆိုရင်လူတရားကျော်သေးတယ်အဲ့လိုပဲအနတ်ပါတော့ကလည်းပဲဤသူတွေအေးအေးဆေးဆေးပျော်ပွဲရှင်ပွဲလုပ်နေကြတာအဲ့လိုပျော်ပွဲရှင်ပွဲလုပ်နေကြတဲ့ဤသူတွေအမှုပညာရှင်တွေကိုအပေါ်ကနေပြီးတော့တက်တက်ပေါင်900ရှိတဲ့ဘုံကြီးကိုပစ်ချခဲ့တယ်အဲ့လိုပဲကချင်ပြည်နယ်အနတ်ပါမှာလူရာနဲ့ချီပြီးသေသွားခဲ့တယ်အဲ့ဒီကချင်ပြည်နယ်အနတ်ပါလူရာနဲ့ချီပြီးသေသွားခဲ့တဲ့ဘုံကျဲမှုတုံးကလည်းပဲဒီတရားဦးလေတက်ကလေအုပ်မှုဘုံမှုရဲစော်နိုင်မယ်သူပဲစေခိုင်းခဲ့တာပဲသူပဲဥသိခဲ့တာပဲအဲ့လိုကျဲခဲ့တာလေသူတို့အဖွဲ့ပဲဒါကြောင့်အခုစစ်အောင်စစ်ကောင်စီအောက်မှာကြော်ခံနေတဲ့ဒီဝင်ပလွေတွေစခွေးအတွေကပြည်သူကိုခိုင်းလို့လုံနေတာမဟုတ်ဘူးအထက်ကခိုင်းလို့လုံနေတာမဟုတ်သူတို့ကိုယ်တိုင်ကိုကသားသက်သမားကြီးတွေသူတို့ကိုယ်တိုင်ကိုကဒါကိုဝါသနာအယပျော်ရွှင်မှုအယလုံနေကြတာခိုင်းလို့လုံနေရတာမဟုတ်ဘူးသူတို့ကိုယ်တိုင်ဒါကြီးကိုဝါသနာအယပျော်ရွှင်မှုအယလုံပေးနေကြတာသူတို့ကအထက်ကလေတက်ဦးစီးချုပ်ကြီးကိုဘယ်နေရာဘုံကျဲပြရမလဲပြောသူတို့ကိုယ်တိုင်က
sahalang ni jara, tuh sah ni jara. Jadi naga, pau belu, daya dapat ni ya. Pau belu daya dapat ni. Lu mahu udik kau ni ya. Jadi ini le makau, aje mau miadu, aje mau miadu. Tamiu aje apa muri, bauje muri, tapsa muri, terus lokai bibi. Aku masih jijik wanai kacim binai ka, ane badi dah, dina kura kura terus bauje kekerasa, mahu biang. Pono miamat dana kalau dai dah ni ne, dina utol hai ma, terus bauje kekera, aje mau, thangne cibar. อาจารย์มองท่องได้ฉิบไปแกเส้นท่าจีเนาะไอ้อาจารย์มองท่องได้ฉิบงเจ๋เกเรเทมามาตรุยะยะสะสะปีดูริเยกองบ่กูตะเตจีอะเปี้ยไม่ใช่เดสาเนยอมมาสาเตนี่เดคลีริเยกองบ่กูตะเตจีบงเจ๋เกเรสุสุบ่าวคนะเจ็งฉิเกเร